ဒီမိုကရေစီဆိုတာပါလေဒီမိုကရေစီဆိုတာအများရဲ့စန္ဒာကိုပူဇော်ပေးရတယ်ပြီးရင်ကိုကြောင်အများကိုရဲ့လွတ်လပ်မှုဟာသူများကိုမထိခိုက်စေအောင်ဟုတ်ပြီနော်အဲ့တော့ဒီမိုကရေစီရဲ့ကျင့်စဉ်ကိုတကယ်လေးလေးစားစားကျင့်လာတဲ့အဲ့လူဟာယဉ်ကျေးတဲ့လူတယောက်ဖြစ်တယ်လို့ယဉ်ကျေးတဲ့လူတွေမှလည်းဒီမိုကရေစီနဲ့တန်တယ်ဟုတ်ပြီနော်ဒါလေးလည်းသိချာစဉ်းစားကြည့်ပါအဲ့တော့ယဉ်ကျေးခြင်းဟာဘာဖြစ်လို့ပညာရေးတဲ့အကျိုးရှိတာလဲအဲ့ခုနကျွန်တော်ပြောပြီးပြီယဉ်ကျေးပြီဆိုတာနဲ့တပြိုင်နက်တည်းနော်ပတ်ဝန်းကျင်ကသူ့ကိုဒီလူကတော့ငါတို့ကိုအန္တရာယ်ပေးမဲ့လူမဟုတ်ဘူးလို့ယုံကြည်သွားတယ်ယုံကြည်ရတဲ့အတွက်ကြောင့်သူ့ကိုတကားမရှိဓာတ်မရှိဖွင့်ပေးတယ်သူ့အနီးနားကြီးကတ်တယ်ဟုတ်ပြီနော်ရိုင်းရင်အနားကိုမကတ်ဘူးရိုင်းတဲ့လူတယောက်နားကိုဘယ်သူမှမကတ်ဘူးရင်ကျေးတဲ့လူအနာကိုလူတွေကယုံကြည်နဲ့ကတ်တယ်လူတွေမဟုတ်ဘူးနော်တိရိစ္ဆာန်လက်တီတိုင်းပဲကိုက်တဲ့ခွေးနားကိုမကတ်ဘူးမကိုက်တတ်တဲ့ခွေးနားကိုကိုက်တယ်အဲကတ်တယ်နော်ရိုင်းတဲ့စင်နားကိုမကတ်ဘူးရင်ကျေးတဲ့စင်နားကိုကတ်ပြီးတော့တခါလာနှံမောင်းနေပါလေပြုတယ်တိရိစ္ဆာန်ဆိုရင်လည်းပဲရင်ပါပြီးတော့ရင်ကျေးတဲ့တိရိစ္ဆာန်ဆိုရင်အနာအတိကတ်လို့ရတယ်ရိုင်းတဲ့တိရိစ္ဆာန်ဆိုကတ်လို့မရဘူးလူလက်တီတိုင်းပဲလူတယောက်ကရိုင်းတယ်ဆိုလို့ရှိရင်ပဝန်ကျင်အတွက်ထိကြိုက်တယ်ဒီလူကငါတို့လုံချုံရွေးကိုထိကြိုက်နေတယ်လို့ယူဆဒါကြောင့်တော့ယဉ်ကျေးတဲ့လူတွေလူတွေကယုံကြည်တယ်ရိုင်းတဲ့လူတွေကလူတွေကကြောက်တယ်အဲ့ဒါနံပါတ်1ပဲအဲ့တော့တဝန်းကျင်ရဲ့ယုံကြည်မှုကိုယဉ်ကျေးခြင်းအပြင်ကိုကလိုက်ပြောနေစရာမလိုပဲနဲ့ပဝန်းကျင်ရဲ့ယုံကြည်မှုကိုရတယ်နံပါတ်1နံပါတ်2ကနော်ယဉ်ကျေးရတဲ့ပြန်လူတွေကကိုယ့်နောက်အနိကအနိကအနာနာအတိလာပြီးဆက်ဆံတယ်နောက်တစ်ခုကယဉ်ကျေးတဲ့လူတယောက်ကိုဘယ်သူမှရိုင်းရိုင်းဆိုင်ဆိုင်လာမပြောဘူးနော်အဲ့တော့ယဉ်ကျေးတယ်တိမ်မွေးတယ်ဆိုတာတွဲနေတာပေါ့နော်ယဉ်ကျေးတာနဲ့ယဉ်ကျေးရတယ်သူကတိမ်မွေးလာတယ်နော်တိမ်မွေးလာတိမ်မွေးတယ်ဆိုတာမကြမ်းတမ်းမှုနော်မကြမ်းတမ်းမှုနုတုရွာရွာသဘောတရားရှိတယ်နော်မကြမ်းတမ်းမှုအဲအဲ့လိုဖြစ်တဲ့ခါကျတော့ဒီလိုတိမ်မွေးတဲ့လူတယောက်ယဉ်ကျေးတဲ့လူတယောက်ကိုလူတွေကရိုင်းရိုင်းဆိုင်ဆိုင်မဆက်ဆံဘူးကောင်းကောင်းမွန်မွန်ဆက်ဆံတယ်ဟုတ်ပြီနော်အဲ့ခါကျတော့လူတဘာဝဗျာခင်ဗျာအိုကေဆိုလက်ညအားနဲ့စိုက်ကြင်တာလေအဲ့လိုဘဝနဲ့ဖဲကျူလေးပန်းပွင့်လေးဆိုရွာရွာလေးကြင်တာအဲ့လိုရဲကြမ်းကြမ်းနဲ့နဲ့လူဆိုလို့ရှိရင်တို့ကလည်းကြမ်းကြမ်းနဲ့နဲ့ဆက်ဆံတာရင်ကြီးရဲ့လူဆိုလို့ရှိရင်ချူချူသားသားနဲ့တင်တင်မွေ့ပြန်ပြီးဆက်ဆံတယ်ကိုပြစ်တော့ကိုပြန်ရတာပဲအဲ့တော့ပြောချင်တာကရင်ကြီးချင်းရဲ့နံပါတ်1အကျိုးကဘာလဲဆိုတော့ပတ်ဝန်းကျင်ရဲ့ယုံကြည်မှုကိုရတယ်ပတ်ဝန်းကျင်ကနီနီကပ်ကဆက်ဆံတယ်ပဝန်းကျင်ကကိုယ်ယင်ဖွင့်လာတယ်။သူကယုံကြည်တယ်၊ယင်ကြည်ရလို့ယုံကြည်တယ်။ဒီလိုကဒုက္ခပေးမှာမဟုတ်ဘူးဆိုရင်ယင်ဖွင့်စရာသူ့ကိုယုံ၊သူ့ကိုယင်ဖွင့်တယ်။နော်။နောက်တစ်ခုကဒီလိုကယင်ကြည်တယ်ဆိုတာနဲ့တပြိုင်နက်တည်းလူကသူ့အလကားနေကူညီခြင်းနေတာ။ဟာကူညီခြင်းနေတာ။အဲ့ခါကျတော့အဲ့မှာကျွန်တော်ကတခါကျရင်ကျွန်တော်ပြောပြတယ်ဘာလဲဆိုတော့ဟိုတခါပြောဒါ right advertising နဲ့ indirect advertising ကမတူဘူး။ကျွန်တော်ခဏခဏပြောပြတယ်ကျွန်တော်တင်တန်းနေမှာကျွန်တော်တပည့်တွေပြောပြတယ်မင်းတို့အများကပြောတဲ့စကားကိုသုံးတဲ့စာနော်သုံးတဲ့စာဒီလူကအရန်ကောင်းပါတယ်ဆိုရင်သုံးတဲ့စာအဲ့လောက်မကောင်းဘူးတကယ်ဆက်ဆံကြည့်အဲ့လောက်မကောင်းဘူးနော်ပတ်ဝန်းကျင်ဆိုတဲ့သဘောကဘယ်လိုပြောရဆိုတော့ကားကားတဲ့သဘောရှိချက်ကားတဲ့သဘောရှိတယ်ဟုတ်ပြီနော်အဲ့တော့ကောင်းတဲ့သတင်းဖြစ်ရင်လည်းသုံးစာဖြစ်သွားတာမကောင်းတဲ့သတင်းဖြစ်ရင်လည်းသုံးစားဖြစ်သွားတာအဲ့တော့လူတယောက်အကြောင်းကိုကိုယ်တိုင်မတွေ့ဘူးခွင့်နဲ့ဒီလူကမကောင်းပါဘူးဆိုးပါတယ်ဆိုမယုံနဲ့အဲ့လောက်မဆိုးဘူးအဲ့လိုပဲဒီလူကအရန်တော်တဲ့အရန်ကောင်းတဲ့ဆိုရင်လည်းအဲ့လောက်မကောင်းဘူးမယုံနဲ့သုံးနေစားအဲ့တော့အခုယဉ်ကျေးတဲ့လူတယောက်ကိုအကြောင်းပြောပြမယ်ဆိုကြပါစို့ဗျာကျွန်တော်ကဟိုကွန်တိုကြီးတခုမှနေတယ်နော်ကျွန်တော်ကလူယဉ်ကျေးအဖြစ်အဲ့ကွန်တိုကလူတွေကတတ်မှတ်တယ်ဆိုတော့ဟုတ်ပြီနော်အဲတော့လာလေးကနာလာနေရထိုင်တာဟလာဆက်ဆန်တာအကုန်လုံးကထူးခြားတယ်ပေါ့ဗျာအရင်ကြီးကြီးရှိတယ်အမြန်ခင်ဖို့မင်ဖို့ကောင်းတယ်အဲ့ကြားထဲမှာမှအဲ့ကွန်တိုမှာရှိတဲ့သူတွေကိုအာဆိုကြပါတော့အများပိုင်လေကားမှာကျွန်တော်ကအမိုက်လဲပြီးတန်ရှင်းပေးတယ်ဟလာဆိုကြပါတော့ကိုဝန်ဆောင်ဒီအသက်ကြီးရတဲ့သူရင်တွဲပြီးခေါ်ပြီးလုပ်ပေးတယ်အဲ့လိုလဲကုညီရမ်းပြတ်တယ်နော်အဲ့ဒါမြင်လို့ရှိရင်လူတွေကအဲ့တဲ့ရင်ကပြတ်သွားဟာငါတို့ကွန်တိုမှာလူတတိယရောက်လာတယ်ကိုလူမိုးတဲ့လူကလည်းတက်ခတ်တန့်ရှင်းရုပ်ကလည်းချောပြီးကဲဟာတကယ်ကိုကြည်လင်းနေတာသူ့ရဲ့စိတ်ဓာတ်ကတော့ကောင်းတာမလို့ तू ကဒီငါတို့ကွန်တိုမှာတူတာအတူတပြည့်စီလဲပြေးတာ
ရေပန့်မကောင်းရေပန့်တခါပြင်ပေးတာအဲကတက်ကြည့်ရဆိုရင်သူကလည်းမှတ်တင်ပေးတာအဲ့ဒါဘေးကလိုပဲကြားတယ်ကိုလိုမျိုးမမြင်ဘူးသေးဘူးသူ့ဘီထင်းနေကြည့်နေပြီလားနော်အထင်းနေကြည့်နေပြီအဲ့တော့တကယ်တမ်းဒီလူက100ဘူးလောက်ကောင်းရင်ဘုလူက300ဘူးလောက်ထင်းနေပြီအဲ့ဒါနဲ့ကိုလိုမျိုးမမြင်ဘူးသေးခင်ရတယ်ကိုလိုမျိုးဆိုတာကိုအရင်ကူညီရင်းနေတာသူများအတွက်ပြန်ကြည့်ဆုဆက်ချင်းနေတာဟုတ်ပြီနော်အဲ့တော့ယဉ်ကျေးတဲ့လူတယောက်ကိုပတ်ဝန်းကျင်ကနော်နိနိကြက်ကဆက်ဆံတဲ့ရေဝုန်ကြီးကြီးဖြစ်တယ်။အဲ့ယဉ်ကျေးတဲ့လူကိုဘေးကလူတွေကဝိုင်းပြီးကူညီခြင်းနေတာ။အဲ့အောင်မြင်မှုရဲ့လမ်းစာပဲ။ဘာဖြစ်လို့အောင်မြင်မှုဆိုတာကိုလှုပ်တာမဟုတ်ကိုလှုပ်ရင်တယောက်စာပဲရတယ်။အောင်မြင်မှုဆိုတာကိုအတိုင်းဝိုင်းလှုပ်ပေးတာ။ကိုအောင်မြင်လို့ရှိရင်အတိုင်းဝိုင်းတစ်ခုတိဆောက်ရတယ်။ဟုတ်နော်။ကိုအတိုင်းဝိုင်းဒီနေ့အမေစုရဲ့အောင်မြင်မှုကအမေစုရဲ့အတိုင်းဝိုင်းလှုပ်တာ။အမေစုတယောက်တည်းပါလှုပ်လို့ရမှာလေ။တယောက်တည်းအားတယောက်အားလည်းရှိတယ်ဟုတ်နော်တယောက်တည်းအားတယောက်အားပဲရှိတယ်အမေစုအောင်မြင်တယ်ဆိုတာပြည်သူတွေကဝိုင်းလုပ်ပြတာအမေစုဘာဖြစ်ချင်လဲကိုယ်လုပ်ပြမှာဟုတ်ပြီနော်အဲ့တော့အောင်မြင်မှုဆိုတာကိုယ်လုပ်တာမဟုတ်ဘူးကိုယ်အတိုင်းဝိုင်းကလုပ်ပြတာကိုယ့်ရဲ့ကောင်းချောင်းတွေကိုထောက်လျှောက်အမြဲတမ်းကြော်ညာပေးနေတာအတိုင်းဝိုင်းတစ်ခုကကြော်ညာတဲ့ကောင်မှာအချင်းချင်းတူပက်တင်ပြီးတော့မှအဲ့လိုပက်တင်ပြီးတော့မှတစ်ခါနောက်ကျရင်ကိုယ်တကယ်မကောင်းရင်တောင်မှဘလို့မှ break out လို့မရတော့နော်ဒီကောင်းတဲ့င်းက break ပေါက်သွားကောင်းတဲ့င်းက break ပေါက်သွားတဲ့အချိန်မှာတကယ်မကောင်းတာဖြစ်ရင်တောင်မှတိုးမပေါက်တော့အာလူတဘာဝเนาะဒါကြောင့်မလို့ယဉ်ကျေးပြီဆိုတာနဲ့အဲ့လူကအောင်မြင်ဖို့အများကြီးရည်ကြီးတယ်เนาะယဉ်ကျေးရဲ့တယောက်လူတယောက်ကိုပတ်ဝန်းကျင်ကယုံကြည်တယ်ယဉ်ကျေးရဲ့လူတယောက်ကိုပတ်ဝန်းကျင်ကချစ်တယ်ယဉ်ကျေးရဲ့လူတယောက်ကိုအနိကဆက်ဆံတယ်ယဉ်ကျေးရဲ့လူတယောက်ကိုယဉ်ပွင့်တယ်ယဉ်ကျေးရဲ့လူတယောက်ကိုဝမ်းမီကူညီခြင်းနေတယ်ဒါယဉ်ကျေးခြင်းအတံပိုးပဲဒါကြောင့်ယဉ်ကျေးတာကပညာတက်တာလေအများကြီးတာသွားတယ်ပညာတက်ပြီးအပေါက်ဆိုးနေလို့ကလကားပညာတက်ပြီးရိုင်းနေလို့လကားပဲဟုတ်ပြီနော်အဲ့ဒီတော့ကိုသားသမီးတွေကိုတကယ်ချစ်ရင်ကိုသားသမီးတွေရဲ့เนาะဘဝအနာဂတ်ကိုကောင်းစေချင်လို့ရှိရင်ကိုယ့်ရဲ့သားသမီးတွေကိုယဉ်ကျေးအောင်တင်ပါဒါလည်းကြောက်လွတ်စရာမလိုဘူးဟုတ်ပြီနော်သားသမီးတယောက်ယဉ်ကျေးဖို့ကမိဘဘုံဝိုင်းမှုတည်ရဲ့ဟုတ်ပြီနော်မိဘဘာမှမတည်တဲ့သားသမီးတယောက်ယဉ်ကျေးဖို့ကအထူးဖြင့်မိဘဘာမှမတည်ရမိဘဘောတောင်မှအမေဘောမှပို့ပြီးမတည်ရဟုတ်တယ်နော်ကလေးတယောက်က12နှစ်အထိပုံသွင်းလို့ရ12နှစ်ကျော်ကမရနော်အဲ့ဒီခါကျတော့ကိုသားသမီးကိုတကယ်ချစ်လို့ရှိရင်ယဉ်ကျေးအောင်တင်ပါဒါပညာနဲ့အရေးကြီးတယ်အင်မတန်မှမိရင်ထွားချိုင်းတဲ့လူတယောက်အုပ်ချုပ်နေတဲ့အစိုးရရဲ့ကြောင်းကောဘလောက်ယဉ်ကျေးပါလဲဟမ်ဘလောက်ယဉ်ကျေးပါလဲမာလာတော်တော်ယဉ်ကျေးသလားမာလာတိယဉ်ကျေးလို့ရှိရင်မာလာအစိုးရအောက်ကဖွင့်တဲ့ကြောင်းလွတ်ဟုတ်နော်ကိုတာမီးကယဉ်ကျေးတဲ့လူတယောက်ဖြစ်ပေနဲ့ရိုင်းဆိုင်တဲ့လူတယောက်ဖြစ်သွားရင်တော့စိတ်ချအဲ့လိုရှိတဲ့မြတ်အမွေကုံကုံသွားစေရမယ်လက်ခံတယ်နော်အဲ့တော့သားသမီးကိုတိတ်ချစ်လို့ရှိရင်ယဉ်ကျေးအောင်တင်ပါယဉ်ကျေးအောင်တင်ဖို့အတွက်ပထမဆုံးကမိဘတွေကိုယ်တိုင်ကယဉ်ကျေးအောင်နေဖို့ထိုင်ဖို့လိုတယ်ကိုယ့်ရဲ့ကာယကံမှုဝစီကံမှုမနောကံမှုကိုအမြဲတမ်းထိန်းသိမ်းပြီးတော့ယဉ်ကျေးအောင်နေဖို့လိုတယ်နော်အဲ့တော့နံပါတ်1ကနှုတ်ကိုထိန်းရမယ်နံပါတ်2ကအလုတ်အကင်ကိုထိန်းရမယ်အမှုအရာကိုထိန်းရမယ်အပြုတ်မှုထင်ရမယ်ဟုတ်ပြီနော်အဲ့တော့ကာယံဝစီကံကိုမိဘကိုယ်တိုင်ကထိမ့်သိမ့်မယ်တစ်ဖက်ကလည်းသားသမီးကိုစနစ်တကျနားဝင်အောင်ဆုံးမပေးမယ်ဆိုရင်ဒီကလေးကယဉ်ကျေးတဲ့လူတယောက်ဖြစ်လာလိမ့်မယ်မိဘကသိရည်ကြည်တယ်နော်အဲ့တော့ယဉ်ကျေးခြင်းဒီပညာတတ်ခြင်းနဲ့ပို့ပြီးရည်ကြည်ပါလေနော်ရည်ကြည်ပါလေတခြားပြန်စဉ်းစားပါတခြားပြန်စဉ်းစားငါဘယ်လောက်ရိုင်းနေလဲငါသားသမီးကကလေးကဘာကြောင့်ငါကြောင့်ငါကြောင့်ဆဲတတ်တာလားနော်မကလေးရှိမှဆဲလို့ပြုမရဘူးကလေးရှိမှဟိုဘယ်လိုပြောရတော့ရက်ဆက်ပြလို့မရဘူးကလေးရှိရှိမှစီကမ်းမဲ့ပြလို့မရဘူးအဆက်သားရပါနော်မိဘကသားသမီးရဲ့စံပြပုဂ္ဂိုလ်ပဲနော်သားသမီးတွေကမိဘဆရာ600တော့ copy ကူတာဖြစ်တယ်နော်အဲ့တော့ရှင်ကြည့်ဖို့ကနော်အရေးကြီးဆုံးဖြစ်တယ်နောက်တတရအကြီးကြီးဆုံးကလိမ္မာဘုလိမ္မာရေဆိုတာကြတော့ဥပဒေကိုလေးစားလိုက်တာเนาะအတိပ္ပယ်ဖွင့်ဥပဒေကိုလေးစားလိုက်တာ
တခါကပြောလို့ရှိရင်မိဘဆရာသမားရဲ့စကားကိုအလွယ်တကူလက်ခံတာနော်အလွယ်တကူလက်ခံတာအဲ့တော့လိမ်မာတဲ့လူကမမှားဘူးအယံနာမှန်ခြင်းမှမှန်မယ်နော်လိမ်မာတဲ့လူကအဖောက်ထွက်နိုင်စွမ်းတော့ရှိခြင်းမှရှိမယ်လိမ်မာတဲ့လူကစိတ်မဆွဲဘူးအယံသမားမဖြစ်ဘူးစိတ်လေးမတော့ဘူးဟုတ်နော်မိဘရဲ့မိဘနဲ့မိဘကောင်းတဲ့တွေ့ရင်သူကလူကောင်းဖြစ်ပြီးတော့မိဘ quality ညံ့လို့ရှိရင်သူလည်း quality ညံ့ညံ့ထွက်လာတယ်လိမ်မာတဲ့လူကလိမ်မာတဲ့လူကမိဘတည်းဘယ်တော့မှမတားဘူးဟုတ်ပါတော့လိမ်မာတဲ့လူကမိဘတည်းမတားဘူးနော်ဘယ်လိုပဲဖြစ်တော့ပျက်စီးမသွားအရှုံးမပေါ်ဘူးနော် safety ဖြစ်တယ်အဲ့တော့လိမ်မာတယ်ဆိုတာကြဥပဒေကိုလေးစားလိုက်ညာတာဖြစ်တယ်ဥပဒေကိုလေးစားလိုက်ညာတဲ့ကြောင့်သူတို့ကဒီဥပဒေကတရားလားမတရားလားဆိုတာလည်းမကြည့်တတ်ဘူးလိမ်မာတဲ့လူကဘာဥပဒေဖြစ်သူကလိုက်ညာဖို့အဆင်သင့်မယ်တပည့်ကလည်းဒါကအရေးကြီးတယ်။ဘာအရေးကြီးလဲဆိုတာကြတော့မိဘကကောင်းတယ်ဆိုလို့ရှိရင်ဆရာကကောင်းတယ်ဆိုလို့ရှိရင်မိဘကောင်းဆရာကောင်းတယ်တွေ့မယ်ဆိုလို့ရှိရင်လိမ်မာတဲ့ကလေးကဘာဖြစ်လဲဆိုလို့ရှိရင်သူလက်ကြီးပွားတိုးတက်နိုင်တဲ့အထက်မှာပါတယ်။ဘာကြောင့်လဲဆိုတော့သူကအလွယ်တကူလက်ခံတဲ့အတွက်ကြောင့်သူကဘယ်လိုမှမိစ္ဆာဒိဋ္ဌိမဖြစ်ဘူး။နော်တင်ကြားတဲ့ဥစ္စာကိုလက်ခံတတ်တယ်။တပည့်ကောင်းတွေတွေ့ဖို့လိုတယ်မိဘကောင်းဆရာသမားကောင်းနဲ့တွေ့ဖို့လိုတယ်။ quality ရှိရဲ့မိဘ quality ရှိရဲ့ဆရာသမားနဲ့တွေ့မယ်ဆိုရှင်လိမ်မာတဲ့ကလေးကလည်းကြီးပွားတိုးတက်သွားနိုင်တယ်။အဲ့တော့ဘာလာလာဆန့်ကျင်နေတာမျိုးမဖြစ်အောင်နော်။အဲ့တော့ယဉ်ကျေးရာရဲ့နောက်ွယ်မှာနောက်တစ်ခုကဘာလဲဆိုတော့လိမ်မာတာဖြစ်တယ်။အဲလိမ်မာတာဒီဥပဒေကိုလေးစားလိုက်နာတာဖြစ်တယ်။လိမ်မာတဲ့လူတစ်ယောက်ကဒီဥပဒေတရားလားမတရားလားဆိုတာကိုတော့စမ်းစစ်တဲ့နေရာမှာအရင်အားနေတယ်နော်တရားတည်ဖြစ်စီမတရားတည်ဖြစ်စီသူကလိုက်နာဖို့ပဲစဉ်းစားနေတာဖြစ်တယ်အဲ့တော့လိမ်မာတဲ့လူကနယ်လဘိန်းတုံးလည်းဖြစ်သွားတတ်တယ်နော်အဲ့လိုလေးတော့ရှိတယ်နော်အဲ့တော့ဒါပေမဲ့လိမ်မာတဲ့လူကစိုးရွားတဲ့ပြဿနာကြီးမဖြစ်ဘူးဈေးသမားမဖြစ်ဘူးယက်သမားဖြစ်ဘိန်းသမားဖြစ်လောင်သားသမားမဖြစ်ဘူးနော်ဒါမိဘကောင်းတဲ့တွေ့ရင်ပေါ့အဲ့တော့လူတယောက်ကြီးပွားချမ်းသာဖို့အတွက်ကလေးတယောက်အတွက်အရေးကြီးတဲ့ဥစ္စာနံပါတ်1ကယကျမ်းမာရမယ်နံပါတ်2ကယဉ်ကျေးရမယ်နံပါတ်3ကလိမ်မာရမယ်အဲ့ဒါပြီးတော့မှနံပါတ်4ကပညာတတ်ဖို့လိုတယ်နော်ပညာတတ်ဖို့လိုတယ်ဟုတ်ပြီဒီကလေးကဟလာကျမ်းလည်းကျမ်းမာတယ်ယဉ်လည်းယဉ်ကျေးတယ်လိမ်လည်းလိမ်မာတယ်ကြောစကားဆိုစကားလည်းနားထောင်တယ်ဆိုလို့ရှိရင်တော့ပညာတတ်ဖို့တူသွားပြီဟုတ်ပြီနော်အဲ့တော့ပညာဆိုတာအမှားအမှန်ကိုခွဲခြားတာပညာနဲ့လုပ်လို့ရှိရင်အချိန်အားဖြင့်တူတယ်အရင်နည်းအားဖြင့်နည်းတယ်အကျိုးအများအားဖြင့်များတယ်နော်အဲ့တော့ပညာနဲ့လုပ်လို့ရှိရင်အကျိုးများများတယ်အရင်နည်းနည်းတယ်အချိန်ကုန်တက်တာတယ်အမှားရွယ်နည်းတယ်ဒါကြောင့်မလို့အလုပ်လုပ်တတ်ကောင်များပညာပါဖို့လိုတယ်နော်ပညာပိုတက်လေပညာပိုတက်လေပညာပိုသုံးလေအကျိုးများများလေပညာပိုသုံးလေအချိန်တူလေဟလာဆိုကြပါစို့ဒီဟာကိုလုပ်ရင်၃ရက်ကြာမယ်ဒါမဲ့၁ရက်ကြာတဲ့နည်းကို तू မသိဘူး၁ရက်၁ရက်ထက်ထက်ပြီးမဲ့ပညာနဲ့ဆိုလို့ရှိရင်၁ရက်ပဲကြာမယ်ဟုတ်ပြီနော်အဲ့ရနဲ့တနာရီနဲ့ပြီးမဲ့နည်းပညာကိုသိရင်တနာရီပဲကြာမယ်အဲ့လိုလေ၅စက္ကန့်နဲ့ပြီးရဲ့နည်းပညာသိရင်၅စက္ကန့်ပဲကြာမယ်ဒီကဲမဲ့ကျွန်တော်အခုပညာပို့တက်လာတဲ့ကြောင့်ဟလာရုပ်မြင်သံကြားရေးဆိုတော့ပေါ်လာတယ်ဟုတ်ပြီနော်လူတိုင်းလူတိုင်းတယ်လီဖုန်းနဲ့ကြည့်ပြီးတော့တယောက်မျက်နှာကြည့်ပြီးစကားပြောနိုင်တဲ့အဆင့်ကိုရောက်လာတယ်ဟာပညာရဲ့တိုးတက်မှုပဲဒီပညာတွေကိုမတွေ့ခင်တော့လူတွေကပင်ပန်းတယ်လူတွေဒီပညာတွေတွေ့တဲ့အခါကျတော့လူတွေမပင်ပန်းတော့ဘူးအဲ့တော့ပညာသည်အမှားအမှန်ခွဲခြားနိုင်ုံတည်းမဟုတ်ဘူးပညာသည်အချိန်ကုန်တက်တာစီတယ်လူတက်တာစီတယ်အကျိုးများများစီတယ်ဒါကြောင့်လှုပ်လှုပ်တဲ့အခါပညာနဲ့လှုပ်ဖို့လိုတယ်ပညာနဲ့စီးပွားရှာဖို့လိုတယ်เนาะဒါကြောင့်ပညာကအရေးကြီးတယ်เนาะအဲ့တော့ပညာဆိုတာဘယ်ကရတာလဲပညာဆိုတာအကြောင်းကကြီးရပေးရလားမဟုတ်ပါဘူးနော်ပညာဆိုတာចောင်းកាជីវិပေးတော့မဟုတ်ဘူးပညာဆိုတာအများစုကပတ်ဝန်းကျင်ပေးတာဟုတ်ပြီနော်အဲ့တော့ပတ်ဝန်းကျင်များများကိုဖြတ်တန်းဘူးတယ်ပတ်ဝန်းကျင်များများနဲ့ဆက်ဆံဘူးတယ်ပတ်ဝန်းကျင်များများမှာနေဘူးထိုင်ဘူးတဲ့လူကနော်ဘယ်မှမရောက်ဘူးတဲ့လူတဲ့ဘူးသားတယ်ဟုတ်ပြီနော်အဲ့တော့ပညာဆိုတာအကြောင်းတစ်ခုတည်းကပေးနိုင်တဲ့အရာမဟုတ်ဘူးအဲ့တော့တဖြည်းဖြည်းနဲ့အကြောင်းရဲ့အရေးပါမှုကအရင်နည်းလာတယ်
အဲကျောင်းကအဓိကဘာတင်ရအောင်လို့ကျောင်းကလည်းခုနကတည်းကပညာရယ်စီကံရယ်ယဉ်ကျေးမှုရယ်ဒီသုံးခုသင်ပေးတဲ့နေရာပဲအဲသုံးခုလေ့ကျင့်ပေးရတယ်ကျမ်းမာရေးအတွက်လည်းပါသေးတယ်ကျောင်းကအားကစားကလေးတယောက်ကျန့်ခိုင်းလာအောင်အားကစားနဲ့ပတ်သက်တဲ့အချိန်ကြီးလည်းပေးရတယ်အားကစားပစ္စည်းတွေလည်းပေးရတယ်အားကစားဆရာကြီးလည်းထားရတယ်ဒါကလေးကျမ်းမာဖို့အတွက်တောင်းယူရတယ်အဲ့တော့အဲ့ဒီခါကျတော့ကျောင်းကတောင်းယူမှုတည်လည်းပဲခုနပညာတစ်ခုတည်းမဟုတ်ဘူးယဉ်ကျေးဖို့နဲ့အစီကန်းရှိဖို့ဆိုတဲ့ကိစ္စလည်းပါတယ်နော်အဲ့ဒီခါကျတော့ပညာဆိုတာလည်းကျောင်းကကြီးပဲပေးတာမဟုတ်ဘူးပညာဆိုတာပေါင်းခြင်းလားဘာကြောင့်ဆိုတော့ပညာဆိုတာသင်ကြားမှရတာနော်သင်ကြားတယ်ဆိုတာဘာလဲဆိုတဲ့ခါကျတော့အကြအမြင်ရတာဟုတ်လားအကြအမြင်ရတာအဲ့တော့များများကြားပြီးများများမြင်ဘူးယင်များများသိလာတာပေါ့အဲ့ရနေမှာများများလုပ်ဖူးယင်အတွေ့အကြုံများများရလာတဲ့ခါမှာအချိန်မကုန်တော့ဆုံးဖြတ်ချက်ချရဲလာအတွေ့အကြုံဆိုတာတတ္တိကိုပေးတယ်နော်တွားဖူးယင်မကြောက်ဘူးလုပ်ဖူးယင်မကြောက်ဘူးနော်မြင်ဖူးယင်မကြောက်ဘူးနော်အဲ့တော့မမြင်ရင်ကြောက်တယ်နော်အဲ့တော့အခါကျတော့အတွေ့အကြုံဒီနော်အတွေ့အကြုံဒီခုနကတတ္တိကိုပေးတယ်နော်အတွေ့အကြုံဒီအချိန်ကိုအရန်တူတယ်နော်ဘာမှမလုပ်ဖူးတဲ့ခါကျတော့မလုပ်တတ်ဘူးမဆုံးဖြတ်ချက်ချရဲဘူးလုပ်ဖူးယင်ဒါဒီလိုလိုဒုံကွမ်းဆိုချတယ်ဆုံးဖြတ်ချက်တခုချပေးလိုက်မှာဒါကြောင့်အတွေ့အကြုံကတိတ်ပြီးအရေးကြီးတယ်အဲ့တော့ကလေးကိုเนาะကြောက်မလွတ်ချင်ဘူးဆိုလို့ချင်းကလေးကိုအတွေ့အကြုံများများရအောင်လုပ်ပေးပါเนาะအတွေ့အကြုံများအောင်လုပ်ပေးပါအဲ့တော့ပညာကိုချက်ကားပြောမှာဆိုတော့အများကြီးပဲဗျာရှည်တော့မှာဆိုရသေးတယ်เนาะအခုတော့တော်ရှည်နေပြီကျွန်တော်တော်လေးရှည်တယ်အဲ့တော့ပညာကိုကျောင်းတစ်ခုတည်းကပေးတာမဟုတ်ပါဘူးကိုကိုတန်းလည်းစဉ်းစားကြည့်ပါတကယ်တမ်းကျောင်းလိုတဲ့ပညာရပ်တွေလည်းရှိပါတယ်ဥပမာဆရာဝန်လိုဟာမျိုးเนาะဆရာဝန်လုပ်ငန်းတွေအင်ဂျင်နီယာလုပ်ငန်းနဲ့မတူအင်ဂျင်နီယာကစာဖတ်ပြီးလုပ်လို့ရတာအများကြီးရှိတယ်ပတ်စံတက်နေရင်လက်တွေ့လုပ်ကြည့်လို့ရတယ်ဆရာဝန်ကြတော့အဲ့လောက်မလွယ်ဘူးเนาะဒါကြောင့်လူဝကူတာဖြစ်တဲ့အတွက်ကြောင့်ဆရာဝန်နဲ့ပတ်သက်လို့ရှိရင်ခုနဟိုကျောင်းတက်ဖို့လိုတယ်เนาะအဲအတိမတ်ပြည့်ရဲ့စာရွက်ချက်တန်းတွေလိုတယ်ဒါရရှိမှသာလျင်အဲစေယုံတွေလည်းလုတ်ခံရတယ်အဲ့လိုမဟုတ်ဘူးတချို့တောင်တောင်အင်ဂျင်နီယာပညာရုပ်ပေါ့ဆိုတာခုနကျောင်းမလို့နော်စာများဖတ်မယ်လုပ်ရဲကြံရဲမယ်ဆိုတော့တောင်တောင်အဆင်ပြေပြီအဲ့ဒီအရင်တစ်စင်ကုမ္ပဏီတစ်ခုတက်သွားပြီးတော့မှအဲ့ဒီကုမ္ပဏီရဲ့ recommendation နဲ့သူ့အတူလုပ်ငန်းပြောင်းပြောင်းနဲ့ຢာတို့တက်တော့မှာပဲနော်အဲလူတရင်လူချင်းဆောင်ပဲဒီကုမ္ပဏီမှာဒီကောင်လေးကတိတ်ခန်းကောင်းပါညာနောက်ကုမ္ပဏီဆွဲသွားတာပဲနော်ခေါ်သွားတာလာတာပို့ပြီးမှားသွားတာပဲနော်ဒါကြောင့်မလို့နော်ပညာဆိုတာကเจ้าหน้าที่ไปได้หมดกูเนาะปัญญาโกเนาะปะวันจินก็ไปได้ผิดเลยโลกายีก็ไปได้ผิดเลยเนาะตรอมญาญมาริยะยังกูสึกอยู่หมออาก้าวเนี่ยเนาะท้ายมาผิดสิซิงกูมาผิดสิล่ะตามมาผิดเองป่ะเนาะดีแมคานิกกูอินจิเนียร์ลောက်เนี่ยเอาท่าตรงลงยาเนียนนั้นตัดอ่ะตกเปลี่ยนตีอ่ะอลุขุนเนี่ยอย่างปัญญาสรปูตัดล่ะだจากญมาริยะก็ทุรุจ้าจ้ากูตึกตินเนี่ยไม่รู้อลุขุนเนี่ยเอาลุบยาลงจริงตัดตาเนาะไอ้หลูมันရှိတယ်だจากไม่รู้เนาะဒီကျောင်းကျောင်းနဲ့ပတ်သက်ပြီးတော့ဒီအပေါ်မှာမူတည်ပြီးစဉ်းစားဆုံးဖြတ်ကြည့်မယ်နော်ဒါပညာရဲ့အရေးပါဘူးအဲ့တော့ဘလောက်ပဲပညာတတ်ပါစေဘလောက်ပဲရင်ကျေးပါစေဘလောက်ပဲလိမ်မာနေပါစေဘလောက်ပဲကျန်းမာရေးကောင်းနေပါစေညာအလုံးလုံးတော့ဘာမှမဖြစ်ဘူးဟုတ်တယ်နော်ဘွယ်တစ်ခုသုံးခုရပြီးတော့ဘာအလုံးမှမလုပ်လဲဘာမှမဖြစ်ဘူးအလုံးလုံးမှဖြစ်ပါကြည့်ွားထုတ်တဲ့ချင်လို့ရှင်เนาะအလုတ်ကြိုးစားတဲ့လူအလုတ်လက်ကျော်တင်းတဲ့လူဖြစ်မှုလည်းလူတယ်เนาะခုနအချက်တွေပြည့်စုံနေသည့်တည်းအောင်အလုတ်မလုတ်ရင်တော့ကြည့်ွားချမ်းသာမှာမဟုတ်အားပြီးနောက်တစ်ခုကတော့ဒီလူကယဉ်ကျေးတယ်ယဉ်ကျေးလို့သူများရတယ်ဝိုင်းပြီးကူညီတယ်အောင်မြင်မှုတွေရတယ်เนาะအဲ့လိုပဲပညာလည်းတတ်တယ်ပညာလည်းတတ်တဲ့အတွက်ကြောင့်လူရဝင်းတယ်เนาะအလုပ်တွေလည်းအများကြီးဟိုဘာလို့ပြောရလို့ရှိရင်အစ်စ်မြင့်တဲ့အလုပ်တွေရဲ့လုပ်ပိုင်ခွင့်ရှိတယ်။ဒါပေမဲ့အပြင်းကြနေတော့ဘာမှရမှာမဟုတ်ဘူး။သူတက်တာကိုလည်းလူတွေတိမှာလည်းမဟုတ်ဘူး။အလုပ်လုပ်ဖို့ဟုတ်ပြီအလုပ်လည်းလုပ်ပြီးကြီးပွားချမ်းသာလာပြီးပတ်ဝန်းကျင်လည်းဝမ်းပြီးတော့ကူညီပြီးနော်သူကလည်းပညာလည်းတက်တဲ့အလုပ်လည်းကြိုးစားပြီးပတ်စံလည်းအရင်ရတယ်နောက်ဆုံးတစ်ချက်ကတော့စီကံမရှိရင်တော့တော့မှာပဲနော်စီကံရှိဖို့လူသေးတယ်
ไอ้บ่าวเนี่ยพ้ากောက်นี่รู้ขึ้นมาสิแกไม่ใช่หรอกฮะเนาะหัวจีแมเนจเมนต์ไม่กล้ามูเนาะต้องเงินโดนเนี่ยชงเงินโดนพุ่งเนี่ยสรแล้วกูก็มาเลยไอ้เหรอลูกเดียวจีบัวตุ๊ดแต่ตั้วผู้ด้วยอเยจีซงดีอเยจีไอ้เฉ็ด6เฉ็ดสิแหละนัมเบอร์1ก็จำมาเยอะဖြစ်တယ်นัมเบอร์2ก็ยินเจีบผู้ဖြစ်တယ်นัมเบอร์3ก็เหลิมมาผู้สรแล้วอุบัติโหเลซ่าไล่น่ะผู้รู้เด้နော်နံပါတ်၄ပညာတတ်ဖို့လိုတယ်နံပါတ်၅ကလာအလုတ်လုတ်အလုတ်စူးစမ်းဖို့လိုတယ်အဲ့ကုသသမီးကိုနော်အလုတ်ခိုင်းမှာအိမ်မှာတန့်ရှင်းရေးခိုင်းမယ်ရေထည့်ခိုင်းမယ်တခုခုပေါ့နော်အမြဲတမ်းပေါ့နော်သူတို့ကိုအလုတ်စူးစမ်းအောင်အလုတ်ကိုတန်ဖိုးထားအောင်နော်အလုတ်လုတ်တာကိုဂွန်ယူအောင်အလုတ်လုတ်တာကိုရှက်စရာတခုကိုသဘောမထားအောင်လည်းတင်ပေးဖို့လိုတယ်တကယ်တော့ကလေးတယောက်ကိုကျောင်းကတင်ရမှာထက်မိဘကတင်ရမှာပုံများတယ်ဒီကစဉ်းစားကြည့်ပါဒီလိုက်ပြီးသွားရင်နှစ်ဖက်ကြားတော့ပြန်ပြန်နားထောင်ပြီးတော့ဟုတ်မှုတခြားပြန်စဉ်းစားကြည့်မှားရဲဆိုကျွန်တော်တို့တယ်လီဖုန်းခေါ်နော်မက်ဆန်ဂျာနေခေါ်ကိုရင်ချက်ကြည့်ခင်ဗျားပြောတာမှားရဲခင်ဗျားပေါက်ကြရမပြောနဲ့ပြောကျွန်တော်ပြောတယ်မှာနားမလည်နေတဲ့ဟိုဟာတော့ပါကျွန်တော်ဒက်စနလီပြန်ရှာပေးမယ်နော်အဲ့တော့အဲ့လိုရှိတယ်